ရဖြစ်တိတ်ဆိတ်သွားတယ်မောင်ကမိပြတ်သွားတယ်မကြောက်တော့ဘူးเนาะအခုဆိုအင်းနဲ့ကြောက်နေတာဒီခဏနာပြတ်တော့ကိုယ်တိုင်မကြုံဘူးတဲ့ခါကျတော့လှုပ်ချင်တယ်အဲရှောက်ကြည့်တော့ဗောနော်အဲ့လိုမျိုးလူရဲ့တယောက်အနေနဲ့ဒါရုပ်ချင်မရှိဘောဘာလို့ဆိုတော့ဒီအိုင်နဲ့ဆက်ဆက်မှုမရှိဘူးเนาะသူကအဲ့လိုမျိုးလေးမျက်လုံးမိတ်ပြီးတော့လက်ကအပေါ်တူတော့လူလိမ့်ညာလို့ဗောနော်အဲ့လိုမြင်ရတဲ့ခါကျတော့ရုပ်တရက်ကိုယ်နာမှာဖြစ်လာရင်လည်းကြောက်လေကြောက်တယ်ဘာလို့ကြောက်မှန်းတော့မသိဘူးเนาะအဲ့လိုဒါမှဆရာရောရှင်ရောကြောက်ဆရာမှမဟုတ်တာပါညာလည်းပြီးအဲ့လိုဝင်ကူးသွားတဲ့အမရယ်ဆိုတနာတယ်ကြောက်တာမကြောက်တာတော့အဓိကစိတ်ပါပဲเนาะဟိုရှိလဲကိုယ်စိတ်ပဲလေရှိလဲသူကတော့နေရာတိုင်းမှာသူကလည်းရှိတာပေါ့เนาะဒါဟိုကိုမမြင်ရလို့တာမသိတာနေရာတိုင်းမှာရှိရဲ့ဆိုတော့ဒီတရားဖြစ်တိတ်ဆိတ်သွားတယ်မောင်ကမိပြတ်သွားတယ်ကြောက်တာပေါ့เนาะအခုဆိုအင်းနဲ့ကြောက်နေတာဒီခဏနာပြတ်တယ်ရေနောကအလုံးမှာတော့အဲ့လိုအတန်ပေါ့နော်တကားကိုစောင့်ဆွေးခွင့်လာတော့တော့တကားလာခောက်တာတော့အဲ့လိုမျိုးပါပဲဘယ်လိုမျိုးအလုံးထည့်ရတော့ကျွန်တော်ကအဲ့လိုအရင်တော့ blue sea တက်ခါကျတော့အဲ့လိုမျိုးတွေရှိရပါဘူးဒီလိုထဲထဲဝင်ဝင် blue ပြဲနေရတာတော့ဟုတ်ဘူး visit တက်တယ်ကျွန်တော်အဓိကအကျော်အားနဲ့ကျွန်တော်တို့အိတ်ကုန်အိမ်တွေမဟုတ်တာပေါ့နော်ဒါစေပညာရဆိုလို့ရှိရင်တော့ကျွန်တော်တို့ဒီ check in ဝင်လာတော့ပါလို့ဆိုဖြစ်တတ်တယ်ပေါ့အဲ့ဒီခါကျတော့ကျွန်တော်ကဘလို့ပဲအဲ့စီးရင်စီးသွားပဲအကျော်အားနဲ့ကျွန်တော်ငကိုရီကအကျော်အားနဲ့ပဲပါတာပေါ့အရင်တော့ကခွေတွေမှာပြပြီးတော့ဒီငကားဝင်ဝင်ရင်းနဲ့ထိုးရလားခရပေါ့ပါနော်ဒါအများသောဖြစ်ဒါကိုကျွန်တော်လည်းအရင်တော့ကိုယ်တိုင်မကြုံဘူးတဲ့ခါကျတော့လှုပ်ချင်တယ်အဲရှောက်ကြည့်တာပေါ့နော်အဲ့လိုမျိုးလူရဲ့တယောက်အနေနဲ့ဒါရေယုံကြည်မှုရှိဘောဘာလို့ဆိုတော့ဒီအိုင်နဲ့ဆက်ဆက်မှုမရှိဘူးနော်ပြေးသွားရင်လည်းကိုယ်ကနေချင်းကြီးကကိုယ်ဒီပေါ့နော်ယုံကြည်လေးစားရမှအမှသူတို့လည်းမညာဘူးသူတို့ကိုယ်တိုင်တယ်ဝင်ကူတာတွေပါဖြစ်တာတွေတစ်ခါလည်းမဟုတ်နှစ်ခါလည်းမဟုတ်ဘူးဒီခါကျတော့ဒါရေလက်ခံလာတော့ပြင်မောအော်သူကအဲ့လိုမျိုးလေးမျိုးလုံးမိတ်ပြီးတော့လက်ကအပေါ်တူတော့လူလိမ့်ညာလို့ပေါ့နော်အဲ့လိုမြင်ရတဲ့ခါကျတော့ရုပ်တရက်ကိုယ်နာမဖြစ်လာရင်လည်းကြောက်လေကြောက်တယ်ဘာလို့ကြောက်မှန်းတော့မသိဘူးเนาะအဲ့ဒီဒါမှဆရာရောရှင်ရောကကြောက်ဆရာမှမဟုတ်တာပါညာနဲ့ပြီးအဲ့လိုဝင်ကူးသွားတဲ့အမရယ်ဆိုတနာတယ်ဆိုတော့သူတို့ကလိမ့်ပြအဲ့လိုမျိုးဝင်ဝင်ကူးခံတာမကောင်းပေါ့နော်ဆရာရကြောက်တော့ဒါလုံးလို့ရလို့မဟုတ်တာဘူးဝင်ကူးလို့ရလို့မရတော့ပေါ့နော်အဲ့ကြောင့်ဝင်ကူးမခံဘူးဆရာတွေကဆိုပြောတာကြားမှုရဲ့ဟုတ်ဆိုတော့အများစိတ်လို့ရှာရအောင်เนาะအဲ့တော့ update ရှင်ပါ